မျိုးမတူတဲ့တရိတ်ဆန်နေမိလိုက်ပြီးတားပေါက်မယ်ဆိုရင်ဘာတွေဖြစ်နိုင်လဲဆိုတာသင်တွေးကြည့်ဖို့ပါသလားဒါကတိတ်ပတ်နေလုံးဇလန်တဲကလို့ဖြစ်နေပေမဲ့တဘောမှာလည်းထူးဆန်းတဲ့မျိုးဆက်တရိတ်ဆန်တွေတရှိနေပါတယ်ကလတ်အုံးနဲ့လာမဆက်ထားတဲ့ကမာကဆပြီးတော့မြင်းသားနဲ့မြင်းကိုမျိုးဆက်ထားတဲ့တရိတ်ဆန်အထိရှိနေပါတယ်ဒီမျိုးဆက်တရိတ်ဆန်တွေမှာတခြားတရိတ်ဆန်တွေနဲ့ကွဲထွက်နေတဲ့အသွင်နဲ့အကျင့်တွေရှိနေတတ်ပါတယ်ဒီဗီဒီယိုလေးမှာတော့အထူးဆန်းဆုံးမျိုးဆက်တရိတ်ဆန်၁၀ခန်းအကြောင်းကိုတင်ဆက်ပေးသွားမှာပါကံမာကကလအုံးနဲ့လာမကိုပထမဆုံးအောင်မြင်စွာမျိုးဆက်နိုင်ခဲ့တဲ့မျိုးစေ့ပါမျိုးဖောင်းသူတွေဟာသူတို့ရဲ့တွေ့တဲ့နာကိုထတ်တိုးပွားအောင်မလုပ်နိုင်ခင်မှာတကောင်တဲ့သောမျိုးစေ့အဖြစ်ကာလရှည်ကြာတည်ရှိခဲ့ပါတယ်လက်ရှိမှာတော့ပိုကောင်းမွန်တဲ့မျိုးဖောင်းနေပညာတွေကြောင့်အာရေဗီယန်ကန္တရာတွေလှည့်လည်သွားလာနေတဲ့ကံမာကောင်ကြီးပုံများလာပါပြီကံမာတွေမှာကလောက်တွေလို့ဘိုးမပါပါအောင်လာမလည်းအမွေးရှည်ကြီးကြီးလည်းမရှိပါဘူးသူတို့ရဲ့မျက်လုံးတွေကမိဘမျိုးစိတ်နှစ်ခုရဲ့ကြားမှာရှိရလို့ပြောလို့ရပါတယ်ဒါပေမဲ့သူတို့မှာကလောက်တွေလို့ကန္တရာတွေသွားနိုင်တဲ့ခြေတွေရှိပါတယ်ခွာတွေကတော့ကလုံနဲ့လာမတွေရဲ့ခွာဆက်ထားသလိုရှိပါတယ်။ဒူဘိုင်းရဲ့ကလုံမျိုးပွားရေးစင်တာကဒေါက်တာလူလူစကင်မိုနဲ့သူမရဲ့အဖွဲ့ဟာကာမာလိုတရိတ်ဆန်နေဖန်တီးနိုင်ဖို့အမြဲတမ်းမျှော်လင့်ခဲ့ကြတာပါ။ဒါပေမဲ့အခက်အခဲတချို့နဲ့ရင်ဆိုင်ခဲ့ရပါတယ်။ကာမာကိုမျိုးဖောင်းရတာကမူလမျိုးစိတ်နှစ်ခုထက်ပိုကောင်းတဲ့မျိုးကိုလိုချင်လို့ဖြစ်ပါတယ်။လက်ရှိမှာတော့မျိုးစိတ်တဲ့ဟာမျှော်လင့်ထားတာထက်ပိုကောင်းမွန်နေပါတယ်။တရိတ်ဆန်နှစ်ကောင်လုံးကိုတားဖောက်ရတဲ့အလုပ်ဟာတော်တော်လေးပြင်းထန်အလုပ်များပါတယ်။လာမအထင်ကကလုံအမကိုဝင်ရအောင်မစွမ်းဆောင်နိုင်ပါဘူး။ဒါပေမဲ့ကလောက်ထီကတော့လာမအမကိုဝင်ရအောင်စွမ်းဆောင်နိုင်ပါတယ်။အောင်မြင်မြင်တဲ့တကောင်မမွေးနိုင်ခင်ကာလမှာကိုဝင်မောင်များစွာကိုဆုံရှုံခဲ့ရပါသေးတယ်။ကာမာတွေကအုပ်လိုက်နေထိုင်ကျစားကြပြီးတော့ကလောက်တွေထက်ကင်တွေရောက်ပိုလွယ်ပါတယ်။စူပါနွား။နွားတကောင်ကဘလို့လုတ်ပြီးတော့ဒီလောက်ထိထွားလဲစွာတွေးကြည့်ဖို့ပါသလား။ဒီအတွက်လေတာဖောက်တာကိုပဲပြည့်တင်ရမှာပါပဲ။စူပါနွားကိုဘယ်ဂျီယံဘလူးလို့လည်းခေါ်ပါတယ်။ဒီနွားကြီးကမျိုးဆက်ဖောက်ထားတဲ့ပုံပေါ်ပေမဲ့တကယ်တော့သဘောကအတိုင်းပါပဲ။စေမကျွေးသလိုစတရိုက်လည်းထိုးမထားပါဘူး။မျိုးဗီဇထိုးသွားအောင်ပြုပြင်ထားခြင်းလည်းမရှိပါဘူး။လက်ပေါင်းများစွာတေးချောင်ရွေးချယ်ပြီးမျိုးဆက်လာခဲ့တဲ့အကျိုးပဲဖြစ်ပါတယ်။ဒီနွားတွေက19ရာစုတုန်းကဘယ်ဂျီယံမှာနေထိုင်ခဲ့ကြပါတယ်။အဲ့ခေတုန်းကတော့ဒီနွားတွေကအပြာရောင်တန်းပေမဲ့အခုတော့ရောင်မိန်သွားပါပြီ။ဒီနေ့ခေတ်မှာတော့အပြာ၊အဖြူ၊အနက်ဒါမှမဟုတ်အရောင်ဆက်တွေနဲ့လာပါတယ်။ဒီနွားတွေကို1988မှာကနေဒါနိုင်ငံကလယ်သမားတို့ဖြစ်တဲ့နစ်တက်ကအမေရိကန်နိုင်ငံနဲ့မိတ်ဆက်ပေးခဲ့ပါတယ်။နွားတွေကိုပြည်တွင်းတက္ကသိုလ်တွေမှာပြသတဲ့အခါမှာတော့ကျောင်းသားတွေလည်းအထင်ကြီးကုန်ပါတယ်။ဒီနွားရဲ့ကြက်သားတိစောက်ပုံကလွန်ခဲ့တဲ့နှစ်နှစ်ဟာတုန်းကစာခဲ့တဲ့မျိုးဗီဇအသေးပြောင်းလဲမှုကြောင့်ပါ။အဲ့ဒီအချိန်အစပြီးတော့မွေးမြူသမားတွေဟာဗီဇပြောင်းနွားတွေကိုထိမ့်သိမ်းမွေးမြူခဲ့ပါတယ်။ဒီဗီဇပြောင်းလဲမှုကမိုင်ယိုစတတင်လို့ခေါ်တဲ့ပရိုတိန်းဓာတ်တမျိုးမထွက်အောင်ပိတ်ပစ်ပါတယ်။ဒါကြောင့်ကြွက်သားအကြီးကြီးတွေဖြစ်ကုန်ပါတယ်။ဒါကြောင့်ဗီဇာပြောင်းနွားတွေဟာကြီးမားတဲ့ကြွက်သားတွေရှိပြီးတော့တက်တန်းစိတ်နေနိုင်ကြပါတယ်။ဂျမ်ပတ်ဒီသတော်ဝါကဒီနေ့တင်ဆက်ပေးမယ့်အထဲမှာအနုဝိညာတရားဖြစ်ပြီးတော့ဒီသတော်ဝါမျိုးကိုသင်တို့မမြင်ဘူးလောက်ပါဘူး။ဂျမ်ပတ်တွေကဇီဝနေပညာနဲ့တိစောက်ထားတဲ့လူနဲ့တိရစ္ဆာန်ဆက်ထားတဲ့သတော်ဝါပါ။တကောင်ဝယ်ပြီးတဲ့အခါအသက်သွင်းပြီးမှစတုံးလို့ရမှာပါ။ဒီဗီဒီယိုတွေကတခြားသတင်းဝါကြီးလို့မဟုတ်ဘဲနဲ့အစကအဆုံးထိလူကဖန်တီးထားဖြစ်ပါတယ်။ဂျမ်ဘတ်ဟာကနေဒါသားဗဟုပညာရှင်အာဒမ်ဘရန်တီရဲ့စိတ်ကူးပါ။အကောင်လေးတွေကိုပလတ်စတစ်နဲ့ထုတ်ပိုးထားပါတယ်။အထုပ်ကိုလေးလုံးအောင်ပိတ်ထားပြီးတော့အလွှာသုံးလာနဲ့ဖုံးအုပ်ထားပါတယ်။ဒီမျိုးဆက်သတင်းဝါကအကောင်ကျင်းတိုက်တာ၊လက်ဆွဲနှုတ်ဆက်တာ၊ညှိတာနဲ့ကုတ်တာကြီးလုပ်နိုင်ပါတယ်။အာဟာရပေးမဲ့ပြုံနေလဲပါသလိုနှလုံးလိုလှုပ်ဆောင်ပေးမဲ့ဆက်လဲပါပါတယ်။ဒါကိုဖန်တီးသူတွေကဒီတော်ဝါတွေကပလတ်စတစ်အယုံမဟုတ်ဘူးအထူးပြုလုပ်ထားတဲ့သက်ရှိတွေလို့သတ်မှတ်ထားပါတယ်လူများကတော့ဒီတော်ဝါတွေကအဖိုးမတက်ဘူးခလေးကစားစရာအဖြစ်ရောင်းလာလို့သာသတ်မှတ်ထားပါတယ်တော်ဝါလေးတွေကသူတို့ရဲ့ပလတ်စတစ်အိမ်ထဲမှာငင်းသက်စွာအိတ်နေကြပြီးတော့သူတို့ကိုမွေးစားမဲ့သူပေါ်လာမှကိုစောင့်နေကြပါတယ်တင်ရောဂျမ်ဘတ်တကောင်လောက်ပိုင်ဆိုင်ကြလားအခါကွန်မန့်မှာပြောခဲ့ပေးပါအောင်နော်လီယိုပွန်လီယိုပွန်ဆိုတာကချင်းသေးမနဲ့ကျက်သစ်ထီးမျိုးဆက်ဖောက်ထားတဲ့မျိုးစိတ်တပါချင်းသေးထီးနဲ့ကျက်သစ်မမျိုးဆက်ဖောက်ရင်တော့လစ်ပတ်လို့ခေါ်ပါတယ်လစ်ပတ်တကောင်ကိုအဆက်အပြောက်မပအောင်မျိုးဖောက်ဖို့ဆိုတာမဖြစ်နိုင်ပါဘူးဒါကြောင့်ဒီမျိုးဆက်တော်မှာတော့အဆက်အပြောက်တွေပါပါတယ်ဒါပေမဲ့သူတို့ရဲ့အဆက်အပြောက်တွေကမိဘတွေစီကအဆက်အပြောက်တွေနဲ့မတူပါဘူးအနက်ကွက်တွေအစားအညွန်အောင်တွေဖြစ်နေပါတယ်အထီးတွေကချင်းသေးထီးရဲ့ထက်သေးတဲ့လေဆံမွေးရှိပြီးတော့အမိအဆုံးမှာအမွေးပါမလာပါဘူးသူတို့ရဲ့ခန္ဓာကိုယ်ကချင်းသေးလိုကြီးပြီးတော့ကျက်သစ်တွေလိုခြေထောက်တူပါတယ်တကောင်တလေသူတို့ရဲ့ဖောက်ခင်ထက်အကောင်ပိုထွားတတ်ပါတယ်။ဒ
Di muzi ko kowin le jing haro, miba miwe ni ko kowin samyara ni piyanya cha jing mawe. Goza koni eba. Chende di ka diya ngaya cha kowin le yang biro, chende di ka lo ya goze kowin le yang mare. Tunsa na ka turu miba ite po tatan cha cha ni nai mare. Liyo po ni ka nene se cho shenta nai ni lo tebe minyashi ni ka su mare. Liyo po ni ka muzi te lo piyane bime, patama ya zo ni te ka shi gira ba. Glowfish. Tengah ngah biarai mah glowfish dekoh miambu gah miambu bi, bama mahu dek ngali relo demi gah demi balai me. Tengah orang ayam mahu bau, tengah gah dore mah mesti bau. Santai kene mah miao bisa jangan yang gah cepat bolehlah mah. Tengah suri dek mah pawai jenjen yang muk pelang si lezu hati nai bau dek. Tengah hari yang bisa gah biu pingke lah mah. Si le mah jenjen muk si lah ne tengah hari yang ayam tau lah mah. Tengah lo ayam tau bau dek, ngali mah leh tau nai suan si bau lumah le. ถ้าเจ้าตีเป็นอย่างเช่นนี้ก็สิบรอนจะนี่เองงาตรีลองเจ้ากูแต่น้าเจ้าเนี่ยเจริญงาเรื่อยๆแต่บางวันอาจารย์เลี้ยงเท่าไหร่เนี่ยเจมเลยทั่วตัวเก็บมาเลยตรงนี้พี่สิบบอกมุดีไปรอกงาเรียกยังส่งตาบ้าจ้ามาเลยแต่ถ้ามูอามีเนี่ยงาเรียกกูโกลฟิชลูกนั่นไม่ไปเก็บมาเลยอากูจะกลุ่มนี้ก็เลยพี่สาวพี่ชายเลยโกลฟิชเจ้ากูงาจะได้เป็นเช่นนี้สิวยังช้าหนีไปตัวเด็กๆก็รอตั้งแต่ถ่ายมิวพาวยานี่อะไรกันเนี่ยเช่นไหน
လွဲပါတယ်ဆာဗာနာခညာရဲ့ဆာဗာနာကြောင်လေးကို20ရာစုနှောင်းပိုင်းမှာစားသိခဲ့ပါတယ်ဒီကြောင်ကတောဆောင်ဆာဗဲနဲ့ဆိုင်ရမေကြောင်မျိုးစိတ်ပေါင်းဆက်ထားတာပါဆာဗာနာကြောင်မျိုးစိတ်မှာဆာဗဲတောကြောင်ရဲ့နေရွက်ရှိနဲ့ခြေလက်တွေရှိပြီးတော့အာဖရိကန်ကြောင်ရဲ့အဆက်ပြောက်ပါခနာကိုရှိပါတယ်။ဆာဗာနာတွေကလူရင်နာမှုအိမ်မှမွေးနိုင်ပါတယ်။ဒီကြောင်တွေကအကောင်ကြီးမျိုးပါ။အရွယ်ရောက်ဆာဗာနာတကောင်ဟာ18လမ်းမှမြင့်ပြီးတော့25ပေါင်လောက်လေးနိုင်ပါတယ်။ကမ္ဘာအရက်အမြင့်ဆုံးအိမ်မွေးကြောင်အဖြစ်လည်းဂင်းနစ်စံချိန်ဝင်ထားပါတယ်။ဆာဗာနာမျိုးဆက်ကြောင်ဟာညရင်မြင့်ပြီးတော့ဆက်စုပ်သလိုတစ္ဆာလည်းရှိပါတယ်။ကြောင်စမွေးမဲ့သူတွေဟာရိုးရိုးကြောင်တွေထက်ဆာဗာနာကြောင်တွေကိုပိုသဘောကျတာများပါတယ်။အမွေးရှင်းရလွယ်လို့ပါ။ဒါပေမဲ့တင်လို့ကျင်တာကငငိမ့်နေတဲ့ကြောင်ဆိုရင်တော့ဆာဗာနာတွေကိုမမွေးပါနဲ့။ဒီဆာဗာနာတွေကအင်တန်လှုပ်ရှားစော်ကစားတဲ့ကြောင်တွေဖြစ်နေလို့ပါ။သူတို့ကအငိမ့်မနေဘဲနဲ့စိန်ခေါ်မှုအစ်စ်တွေကိုရှာဖွေနေတတ်ပါတယ်။ဆာဗာနာတွေကကြောင်ထက်ခွေးနဲ့ပိုတူတယ်လို့တော့မှပြောကြပါတယ်။ဒီကြောင်တွေကရေလဲကြိုက်ပြီးတော့ကန်ထဲမှာတနေကုန်စော်ကစားနိုင်ပါတယ်။ရွယ်အစားအပြည့်မျက်လုံးကိုကြည့်ပြီးတော့လဲဆာဗာနာနဲ့တခြားကြောင်တွေကိုခွဲခြားနိုင်ပါတယ်။ဆာဗာနာရဲ့မျက်လုံးကဗာဒန်စေးတံရှိပါတယ်ဒီမျက်လုံးတွေကြောင့်ပဲချက်ဖို့ပိုကောင်းသွားစေပါတယ်ဒီကြောင်မျိုးစိတ်ကတခြားကြောင်တွေနဲ့ရှင်တော့ရှားရည်လို့ပြောလို့ရပါတယ်ဒါကြောင့်တင်ကဆာဗာနာကြောင်မွေးထားခဲ့ရင်တော့လူစိမ်းနာမကက်အောင်လေ့ကျင့်တင်ကြပေးသင့်ပါတယ် soဇွန်ကိုဇပရွန်လို့လည်းခေါ်ကြပါတယ်။မြင်းကြားထင်းနဲ့မြင်းမမျိုးဆက်ပြီးတော့ပေါက်ဖွားလာတာပါ။မျိုးဆက်ထားတဲ့ကောင်ဟာမိဘပေါ်မူတည်ပြီးတော့အယောင်နဲ့အရွယ်ဆောင်ကွဲပြားနိုင်ပါတယ်။အယောင်စိတ်သဘောထားနဲ့အရွယ်ဆောင်ကိုတော့အမေခင်စီကအမွေဆက်ခံပါတယ်။ဒါကြောင့်မြင်းစီကပဲလက္ခဏာရဲ့တော်တော်များများရတယ်လို့ပြောလို့ရပါတယ်။ဒီမျိုးဆက်တွေမှာအထင်ရှားဆုံးအချက်ကတော့ခြေထောက်နဲ့နောက်ပိုင်းမှာအစင်းတွေကပိုထင်းနေတတ်တာပါ။အထီးတွေကအညုံနဲ့အနက်ရောင်မွှေးတွေရှိတတ်ပြီးတော့အမေကတော့အနက်ရောင်ပါ။ဒါအပြင်ကြီးမားတဲ့ကောင်၊နရွက်၊အနက်ရောင်မျက်လုံးနဲ့မျက်တော်မွေးရှိကြီးရှိပါတယ်။ဇောတွေကလူသားတွေရဲ့ဆွတ်ဖက်မှုကြောင့်သာပေါ်လာရတာပါ။မြင်းကြားတွေကိုအာဖရိကတောင်ဘက်ပိုင်းမှာတွေ့ရပြီးတော့မြင်းကတော့ဥရောပနဲ့အာရှပိုင်းမှာကျက်စားတာပါ။ဒါကြောင့်မြင်းနဲ့မြင်းကြားကိုတနေရာထဲမှာအတူတူမတွေ့နိုင်ပါဘူး။ဒါပေမဲ့မြင်းရိုင်းတချို့တလေကိုတော့အာဖရိကမှာတွေ့ရတတ်ပါတယ်။မြင်းတွေကမြင်းကြားတွေကျက်စားရကိုကြွကြော်တတ်ပါတယ်။ဒီလိုအခြေအနေမှာတော့လူသားတွေဝင်ပါဖို့လိုပါတယ်။ဇော်ရီကိုတရိတ်ဆန်ဆိုင်ရာတက္ကသိုလ်တွေတရိတ်ဆန်ရုံတွေမှာပဲတွေ့ရတာများပါတယ်။မြောက်အမေရိကမှာတော့ဇော်ရီကိုအလုပ်ခိုင်းဖို့တုံ့ကြပါတယ်။မြင်းငမန်တင်ကဒီတရိတ်ဆန်ကြောင့်စိတ်မသက်မသာဖြစ်သွားရင်ကျွန်မတောင်းပန်ပါတယ်။ဒီပုံကအင်တာနက်ပေါ်မှာခက်စားနေရကိုကျွန်မသတိထားမိရကထည့်ပြောဖို့တွေးမိတာပါ။ဒါကို Photoshop ရဲ့သူကတော်တော်လေးတော်ရဲလို့ပြောရမှာပါ။ပုံတွေကတတော်ဝါကတော့မြင်းနဲ့ငမန်မျိုးဆက်ထားတဲ့ပုံပါ။ဒီတတော်ဝါကအပြစ်မှမရှိပေမဲ့တင်စိတ်ပါရင်တော့ဆန်သက်ကြည့်လို့ရပါတယ်။အလုပ်ဖြစ်မှာတော့မဟုတ်ပါဘူး။ဂျိပ်ကရှာလုံးနာမို့လူတချို့ကတကယ်မရှိဘူးတောင်ထင်တတ်ကြပါတယ်။သူတွေတွေကဂျိပ်တွေ့ရဆိုပြီးတော့သွားလေးလာလိုက်ရင်ထူးခြားရဲ့လက္ခဏာရဲ့ရှိတဲ့စိတ်တမမဟုတ်တိုးဖြစ်နေတတ်ပါတယ်။ဒါပေမဲ့ Spring Rose ကိုတော့ဒီအကြောင်းပြောရင်ခြံထားလို့မရပါဘူး။သူမကကန်တာကင်မှာနေပြီးတော့ကက်သရင်ဘဲပိုင်တာပါ။ကက်သရင်မှာစိတ်မွေးမြူချင်ရှိပါတယ်။တနေ့တော့နိုင်ဂျီးရီးယန်စိတ်သားပေါက်တာကိုကိုရင်ကကွယ်ပြားနေရကိုသတိထားမိခဲ့ပါတယ်။ဒါ
ตัวมันก็ตัวเนี่ยสิ่งที่กูตัดสินไม่ทำมูทายาเนี่ยเลยมาดูบ่าวไม่ไล่ได้ยาดีมาด่าตัวเนี่ยสิ่งกูก็คุยไปบ่าวเลยตาบ่าวเลยฮะไม่เห็นไปเที่ยวมันยันเลยมูเช่นแต่มูยังแก่แก่บ่าวเลยก็ตัวนี้ฮะตาบ่าวเลยแต่ช่วยแรงจังกูเพื่อนไปแต่เช่นลูกไปบีร์มาเองเจ้าเหมือนไม่สิ่งตัวอยู่แก่บ่าวเลยตาบ่าวเลยมาตัวเสียเล็กน้อยใช่บ่าวเลยถ้าจะรู้สังกูเสียวันนี้สิ่งตัวเปลี่ยนไปมีเงี้ยแก่บ่าวเลยที่ยันเนี
ဒီနေ့တင်ဆက်ပေးမယ့်အထဲမှာအနည်းဝင်ညာတရားဖြစ်ပြီးတော့ဒီသတ္တဝါကဒီနေ့တင်ဆက်ပေးမယ့်အထဲမှာအနည်းဝင်ညာတရားဖြစ်ပြီးတော့ဒီသတ္တဝါမျိုးလေးတွေဟာမွေးပြီးပြီးချင်းတည်တာများပါတယ်။တင်ကဂျစ်ကိုအပြစ်မှာမြင်ဖို့ရင်ဘာနဲ့တူလဲဆိုတာကျမတို့ပြောပြပေးသွားပါဦး။ Avaro Avaro Pesura, Visa Pian Wadiba. Narautizema, Canada Soyaha, Avaro Pesure, Visa Pian Wadi, a cantan and we talk in Pugabari. The music the heart, the teaching Erima, Fosper Bowing Nongu, Tausanga Yaga Nonti, Shotan Imari. When a better be your Bowing Theatre at Jupunina Pamiali. Daga, Nitri, Ganri, the Motiari the dot, the Tengamare. Parulesuro, did the Rawari and Yetiga, Yenidi Bogdi, a cankanama, Miazi Bowing Niluba. ဒါကရေကန်ထဲမှာရှိနေတဲ့အောက်ဆီဂျင်ကိုရောကျသွားစေပါတယ်။ဒါကြောင့်ငါးနဲ့တခြားရင်းနှီးသတ္တဝါတွေအတွက်နေလို့မရတဲ့နေရာတစ်ခုဖြစ်သွားပါတော့တယ်။ဗီဇာပြောင်းဝတ်တင်ဟာကနေဒါနိုင်ငံရဲ့စစ်ဆေးမှုတွေကိုကြော်ဖြတ်နိုင်အောင်အချိန်အမြန်ကြီးယူခဲ့ရပါတယ်။အဲ့ဒီမတိုင်ခင်အထိအကောင်ရင်နေတဲ့သာထုတ်နိုင်ပါသေးတယ်။တချို့သိပ္ပံပညာရှင်တွေကတော့ဒီအတီထွေမှုနဲ့ပတ်သက်ပြီ
်ကအီကိုလီဗာဒီယာမှာရှိနေရကိုရှာတွေ့ခဲ့ကြပါတယ်။နောက်တစ်ချိန်မှာပြန်ဆောင်တွေ့ကြမယ်နော်။